ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာမင်းမြတ်ဒူရာရှိသားကလေးစာပလင်မြောင်နဲ့တက်တော်ဒီပုံမြင်ဆိုတဲ့ဝတ္ထုဇာတ်လမ်းအပိုင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်အောင် မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေအခန်းနှစ် ရမ်မိုကြီးဘဝမှာတန်းတညာတနိုင်တရုတ်မြန်မာနယ်စပ်မှာရှိတဲ့တိတ်ကုံတဲ့တရေကြီးချမ်းရဲ့ဆိုင်တော်တစ်ခွင်လုံးတိတ်ဆိတ်နေတဲ့လို့နေပါတယ်တရေကြီးချမ်းရဲ့ဆိုင်တော်ဒီမှာမိမမိန်လေးလင်းနေပြီးတော့ဆိုင်တော်ရဲ့တကားဆောင်လူတန်းကြီးကသူ့လွန်စွာမှအားကိုးတဲ့ပစိန်ကိုဖတ်ပြီးတော့အိပ်ပျော်နေပါတယ် ဆိုင်တော်ရဲ့အရှေ့မှာတော့မိဘုံကြီးတစ်ပုံကိုဖိုးထားပြီးမိဘုံမှာတောကြောင်တစ်ကောင်ကိုအရေကွန်ထုတ်ပြီးတော့ကင်းထားပါတယ်မိဘုံရဲ့အနီးမှာလည်းလက်နက်ကင်လူ၅ယောက်တို့ကငြိမ်သက်စွာထိုင်ပြီးအရက်အိုးတို့ကိုတက်လှည့်စီတောင်းနေကြပါတယ်ဒီခိုင်မှာပဲဆိုင်တော်ရဲ့အရှေ့တကားကိုအနီးရောင်ထအောင်စင်တူဝစ်စင်ထားတဲ့လူတို့တိတ်ဆိတ်စွာချင်းကပ်လာပါတယ်အနီးရောင်ဝစ်စုံဝစ်ထားတဲ့လူကခြံဝင
จ้องตะกองโลမျိုးป่อบ้าซัวคုံชะไลบาเรอณียองวิสสงเวลูกะตะกาซองลูตันจี้เยอาชีมายัดบีลูตันจี้เยละเม้มาชีเดอจ้อตะเบงโง่แห่ไลยาลูตันจี้เลตะซัดซัดตုံยินပြီးတော့လဲကြသွားပါတယ်ဒီနောက်မှာတော့အနီရောင်ဝစ်စုံတဲ့လူကအရက်တောင်းနေတဲ့လူငါးဦးအနီးထံကိုရောက်ရှိလို့သွားပါတယ်အရက်သမားတယောက်ကအနီရောင်ဝစ်စုံတဲ့လူကိုမမျှော်လင့်မဲတွေးလိုက်ရတာကြောင့်အနီဇက်ဆိုပြီးအထိတ်တလန့်အော်ဟစ်လိုက်ပါတယ်အနီရောင်ဝစ်စုံဝဲလူလည်းခါးခြားကအနီရောင်ထုတ်တော်နှချောင်းကိုဝေးရန်တိုက်ခိုက်လာလေရာမျက်စံလွန်းလာကြောင့်အရက်သမား၅ယောက်စလုံးအတုံးယုံလဲကျသွားပါတယ်ဒီနောက်မှာတော့အနီရောင်ဝစ်စုံတဲ့လူလဲတကားမကြီးကိုတွန်းဖွင့်ပြီးတော့ဆိုင်နော်အတွင်းကိုဝင်သွားပါတယ်။ဆိုင်နော်ရဲ့အပေါ်ရက်လှေကားနီးမှာအိပ်ပျော်နေတဲ့အဆောင်တဦးလည်းရှိပါတယ်။အဲဒီအဆောင်ကအနီဇက်ကိုမြင်တဲ့အခါဝုန်းငနဲ့ခုန်ထလိုက်ပြီးတော့အနီးနားမှာရှိတဲ့ဓားနဲ့ဝင်ရောက်တိုက်ခိုက်ပါတယ်။အနီဇက်ကကိုကိုရိမ့်နွယ်ပြီးတော့သာရှောင်းနေပြီးအဲဒီလူကိုဒုံးနဲ့ပြန်လဲဖျက်ရိုက်လိုက်ပါတယ်။အဆောင်လဲကျသွားတဲ့အခါမှာတော့အနီဇက်ကအေးဆက်ဆက်ကြည့်လိုက်ပြီငါကိုလူအသက်တစ်ချောင်းပဲတတ်ဖို့အပ်လိုက်တာမင်းတို့တိတ်ပြီးတော့ကန်ကောင်းသွားတယ်လို့တီတိုရေရွတ်လိုက်ပါတယ်ဒီနောက်မှာတော့အနီဇက်ကအပေါ်ရက်လှေကားတင်များအတိုင်းတက်လှမ်းလို့သွားပါတယ်ဒီခိုင်မှာပဲအပေါ်ရက်လှေကားဝါကနေနှလုံးပြုတ်တဲ့ကိုကင်ထားတဲ့လူတစ်ယောက်ကပေါ်လာပြီးဟေးအောက်ကဘာသူလဲဆိုပြီးတော့အော်ဟေးမင်းမြလိုက်ပါတယ်အဲဒီလူကအနီဇက်ကိုမြင်တဲ့အခါအထိတ်တလန့်အမူအရာနဲ့နှလုံးပြူတဲ့နဲ့ချိန်လိုက်ပါတယ်။ဒါပေမဲ့သူ့ထက်လင်မြန်လာတဲ့အနီဇက်ကလက်ထဲမှာရှိတဲ့ဒုံနဲ့လှမ်းပြီးတော့ပြစ်ပေါက်လိုက်လေရာအဲဒီလူလဲခေါင်းဝန်ထိပြီးတော့လှေကားအောက်သို့ပြိုလဲကျသွားပါတယ်။နောက်ထပ်နှလုံးပြူတဲ့နဲ့ကန်ဆောင်ထားတဲ့သူတစ်ယောက်ရောက်လာပြန်ပြီးအနီဇက်ကိုနှလုံးပြူတဲ့နဲ့လွှဲရိုက်လိုက်ပါတယ်။အနီဇက်ကနှလုံးပြူတဲ့ကိုလက်နဲ့ကန်ဆုပ်ထားလိုက်ပြီးတဲ့နောက်လေးတန်တီတို့နဲ့မင်းကတော်တော်ညံ့နေကောင်းပဲကွတနတ်ဆိုတာကပြစ်ဖို့လုပ်ထားတာရိုက်ဖို့မဟုတ်ဘူးလို့ပြောရင်းနဲ့ထိုးလူရဲ့ဥကောင်းကိုဒုံးနဲ့လွှဲရိုက်လိုက်လေရာလေကားကနေဒလိမ့်ကောက်ကိုကျသွားပြန်ပါတယ်ဒီနောက်မှာတော့အနီဇက်လည်းအပေါ်ရက်အိတ်ခန်းတစ်ခန်းရှိမှာတည်ငြိမ်စွာရပ်လိုက်ပြီးတော့တကားကိုအသာအရဖွင့်လိုက်ပါတယ်ဒီကားအိတ်ခန်းထဲမှာတော့မီးရောင်မင်းမင်းလေးလေးနေပြီးခန်းညားထဲဝါလာတဲ့ဂရင်ကြီးပေါ်မှာအိတ်ပြောလို့နေတဲ့တထေးကြီးချမ်းကိုတွေ့ရပါတယ်အနီဇက်ကတထေးကြီးချမ်းရဲ့အနီးကိုကတ်သွားပြီးကြောမတိုင်းလွယ်ထားတဲ့ဓာရှည်ကိုညင်းသာစွာဆွဲထုတ်လိုက်ပါတယ်။သူ့ရဲ့ဓာကမီးရောင်ထဲမှာလင်းငနဲ့ဖြစ်သွားပါတယ်။အနီဇက်ကတထေးကြီးချမ်းကိုလှုပ်ချမိုးအတွက်ဓာကိုမြှောက်လိုက်ပြီး"ကဲ၊ကျုပ်ရဲ့တာဝန်ချေပြီ"လို့တီးတို့ရွပြီးအိပ်ပျော်နေတဲ့တထေးကြီးကိုဓာနဲ့ထိုးဆိုက်လိုက်ပါတော့တယ်။ဒါပေမဲ့သူ့ရဲ့ဓာကတထေးကြီးချမ်းရဲ့ရင်ဝါကိုစိုက်လို့မတော့ပဲသူ့ရဲ့ရင်ဝါမှာသာစူးကနေခံစားလိုက်ရပါတယ်။ဒီချိန်မှာပဲအနီဇက်ကသူ့ကိုယ်သူအမားကြီးမှားသွားပြီဆိုတာကိုရိပ်စားမိပါတယ်။သူ့ရဲ့ရင်ဝါကနေသွေးများစီးကြလာပြီးတော့ကိုခန္ဓာလည်းရိမ့်ရိုင်လို့သွားပါတယ်။
ဒီခိုင်မှာပဲတထေးချမ်းကခရေမွားထရရလိုက်ပြီးရန်ဘိုရှိနေတဲ့၍မင်းဖယ်တော်မှတာဝန်မကျေဘူးကွာအနီးစက်ရဲဆိုပြီးတော့ပြောဆိုလိုက်ပါတယ်အနီးစက်ကအန်ကိုတင်းတင်းကြိတ်လိုက်ပြီးရန်ဘိုရန်ဘိုမင်းချစ်တယ်လမ်းဥသွားပြန်ပြီပေါ့လို့မချစ်တင်ခဲနဲ့ရေရွတ်လိုက်ပါတယ်ဒီခိုင်မှာပဲသူ့ရဲ့နောက်ကနေလူသူအရေးရောင်ကုန်မြင်လို့လှည့်ကြည့်လိုက်လေရာအခန်းထဲကိုဝင်လို့လာတဲ့တထေးချမ်း
ဒါကြောင့်မဲအနီးစက်ကမျက်လုံးများဝေဝါးသွားပြီးကြမ်းမြင်မော်ကိုလဲကျလို့သွားပါတော့တယ်ဒီနောက်မှာတော့တထိတ်ချမ်းကရမ်ဘိုရဲ့အနီးကိုရှောင်းလန်းလာပြီးငါရဲ့အသက်ကိုမင်းကယ်လိုက်တာပဲကွာရမ်ဘိုရဲ့မင်းဟာငါရဲ့အသက်သခင်ဂျေဇုရှင်ပဲဒီတော့ဒီကဘာပေါ်မှာမင်းလိုချင်တယ်ဆိုရင်ဘာမှစိုးအကုန်ပေးမယ်ကုန်ပြောမယ်ကွာငါရဲ့အချောဆုံး အလားဆုံးမရတော့ရောက်တဲ့ကတယောက်ကိုယူမယ်ဆိုရင်တော့မင်းတို့ကမငင်းမှာဘူးလို့ပြောလေရာရမ်ဘိုကတထိတ်ချမ်းကိုကြည့်ပြီးခမရကသိပ်ပြီးတော့ရရောနေပါလားခမရရဲ့မရတော့ရောက်ကိုလည်းကြုတ်မလို့ကြမှာဘူးကြုတ်လို့ချင်တာကလွတ်လပ်ခြင်းပဲခမရရဲ့တတ်တော်ဆောင်လို့ရတာကြုတ်သိပ်ပြီးတော့ညှင်းငွေနေပြီခမရအတွက်ဘာအနေရဲမှမရှိနိုင်တော့ဘူးကြုတ်ရဲ့ဇာတိရက်မျိုးကိုကြုတ်ပြန်တော့မယ်လို့ပြောလေရာတထိ
ပြောရင်ငါအတွက်မင်းကိုမလိုတော့ပါဘူးမင်းပြန်ခြင်းနဲ့အချိန်ပြန်ပါမင်းကိုတော့တခုပဲကတိတောင်းခြင်းနဲ့လို့ပြောလိုက်လေရာရမ်ဘိုကမျက်မှောင်ကိုကြုံလိုက်ပြီးဘာလဲဗျဘာကတိပေးရမှာလဲလို့မြင်မြန်ပါတယ်ဒီအခါတထေးချမ်းကမင်းငါကိုဘယ်တော့မှမတတ်ဘူးဆိုတဲ့ကတိကိုအခုပေးခဲ့ပါလို့ပြောပါတယ်ဒီအခါရမ်ဘိုက ခေါင်းကိုခါရံပြီးလူဆိုတာအနာဂတ်ကိုမဆိုးပိုင်ဘူးဒါကြောင့်ဘယ်အရာကိုမှကြိုတင်ပြီးတော့ဂရီမပေးနိုင်ဘူးခမည်းတတ်နိုင်တာကအသက်ရှည်ဖို့အတွက်ဖျားမှစူတောင်းဖို့ပဲလို့ပြောလိုက်လေရာတထေးချမ်းလဲစိတ်မကောင်းတဲ့ဟန်နဲ့ဒုက္ခထုတ်ခါဆိုပြီးတီးတို့ရေရွတ်နေပါတယ်ဒီနောက်မှာတော့ရမ်ဘိုလဲတထေးချမ်းပေးလိုက်တဲ့စူတော်ငွေရွှေရင်းကားထုတ်ကိုယူပြီးတော့ဇာတိရမြင့်တို့ပြန်ခဲ့ပါ
ပြည်သူ့ရဲ့အမှုလုပ်ကိုင်ခင်ကဗြိတိသျှစစ်တပ်မှတပ်သားတယောက်အဖြစ်အမှုထမ်းခဲ့ပါတယ်။သူ့ရဲ့စစ်သားဘဝအဆုံးသတ်ကာလများကတော့မက်ဆိုပိုတေးမီးယားစစ်ပွဲများဆင်နွှဲပြီးချိန်ဖြစ်ပါတယ်။ပထမကမ္ဘာစစ်အတွင်းကဗြိတိသျှတို့ရဲ့အလုံးမဲထင်ရှားတဲ့စစ်မျက်နှာကတူရကီတို့နဲ့ပါရှန်ပင်လယ်ကွေ့မှာဆင်နွှဲခဲ့ရတဲ့မက်ဆိုပိုတေးမီးယားစစ်မြေပြင်ဖြစ်ပါတယ်။ဒီချိန်
ပြောင်းလဲပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့
ဒီလိုမျိုးတောင်တင်းလုံးနေပါတယ်ဒီလိုမျိုးတောင်တင်းနေရင်းနဲ့အင်္ဂလိပ်စစ်တပ်ကကပတိန်စမိတ်ရဲ့လက်အောက်မှာနေထိုင်ရပါတယ်ကပတိန်စမိတ်ကဘုံပြမျိုးရဲ့တနေရာမှာရှိတဲ့ချက်ဒီထမင်းဆိုင်ကမာလာဆိုတဲ့မိမလာလေးကိုအယူမှုပူပန်နေပါတယ်ဒါပေမဲ့မာလာကအလုံးမဲမျိုးချစ်စိတ်ထက်တဲ့နဲ့မင်္ဂလိဖြစ်တာကြောင့်ကပတိန်စမိတ်ကိုလက်ခံခြင်းမရှိပါဘူး ကပတိန်စမိတ်ကပြည်သူ့ချစ်တပ်ကအရာရှိကြီးဖြစ်တာကြောင့်မိမိကိုမိမိသွေးနှစ်ထည်ရောက်နေပြီးအိန္ဒိယပြိုပြိုလေးကိုမရရအောင်သိမ့်ပိုက်မယ်လို့ကြုံဝါနေပါတယ်ဒီလိုနဲ့တနေ့မှာတော့ဆိုင်းရဲ့အနောက်ဘက်မှာအိပ်ပျော်နေတဲ့မာလာကိုအတင်းထံမှပြုချက်မှုအတွက်ကျုပ်ပတ်ပါတယ်ဒီကမာလာရဲ့ဆွေမျိုးတွေကကပတိန်စမိတ်ရဲ့ရံပြမှုကိုတီးမခံနိုင်တော့ပဲဆိုင်ထဲကနေရိုက်နှက်ပြီးတော့မောင်းန
ကပတိန်စမစ်ကမာလာကိုအထမပြုချက်မှုအတွက်ကြိုးပမ်းလာကြောင်းဆိုင်ထဲကဆွဲထုတ်ခံရခြင်းဖြစ်ပါတယ်။ကပတိန်စမစ်လည်းမိမိရဲ့ရံပြမှုကိုမမြင်မဲနဲ့ရမ်ဘိုနဲ့ဆုံးမောင်းတို့ကိုမတရားအမိန့်ထုတ်လိုက်ပါတယ်။ဟဲ့အောင်လေငါ့ကိုစော်ကားတဲ့ကလားတွေကိုအခုဖမ်းလိုက်ကြစမ်းဒီကောင်တွေကအစိုးရကိုပုံကန်တဲ့သူတွေပဲလို့အော်ဟစ်ပြောဆိုပါတယ်။ရမ်ဘိုနဲ့ဆုံးမောင်းတို့လည်းကပတိ
ရောရှာလို့နာကြောင့်သူ့ရဲ့အမိန်ကိုနားခံခြင်းမရှိပါဘူး။ဒါကြောင့်ကပတိန်စမစ်ကရမ်ဘိုးနဲ့ဆုံးမောင်းတို့ကိုစစ်တပ်အတွင်းအမိန်မနာခံမှုနဲ့တိုင်ကြားခဲ့ပါတယ်။နောက်ဆုံးမှာတော့ကိုလိုနီအစိုးရရဲ့မတရားဥပဒေများကြောင့်ထောင်နဲ့တစ်နှစ်ကြာခံခဲ့ရပြီးစစ်တပ်ကထုတ်ပယ်ခြင်းခံခဲ့ရပါတယ်။ဒါကြောင့်ရမ်ဘိုးလည်းဗြိတိသျှစစ်တပ်ရဲ့မတရားဥပဒေတွေကိုစိတ်ကုံသွားပြီးရ
ကျောင်းကြီးပါတယ်ဒါပေမဲ့မော်ဆိုးအလုပ်မှာမပြောပိုက်တာကြောင့်တရုတ်မြန်မာနယ်စပ်ကိုထွက်ခဲ့ပါတယ်နယ်စပ်ဒေသကတစ္ဆတ်များမှာဝင်ရောက်လုပ်ကင်ပြီးမတရားမှုများကိုဝင်ရောက်ဖြေရှင်းရတာကနေသူ့ရဲ့အစွမ်းကိုတဖြည်းဖြည်းလူသိများပြီးတော့ထင်ရှားကျော်ကြားလာပါတယ်ဒါကြောင့်ပဲတထေးကြီးချမ်းရဲ့ကိုရံတော်အလုပ်ကိုစတင်လုပ်ကင်ခဲ့ရပါတယ်အဲ့ဒီဒေသမှာရှိတဲ့တစ်ကုန်တဲ့တထေ
တထေးကြီးချမ်းရဲ့ညီဖြစ်သူတောင်မှကောင်းဖြတ်ပြီးတော့အသက်ခံခဲ့ရပါတယ်။တထေးကြီးချမ်းရဲ့ညီမလည်းတော်ရင်မှာအဓမ္မပြုကျင့်ခံရပြီးတော့တပ်ဖြတ်ခြင်းခံခဲ့ရပါတယ်။တထေးကြီးချမ်းရဲ့မရတရားလဲအဓမ္မပြုကျင့်ပြီးတော့တပ်ဖြတ်ခံရပါတယ်။နောက်ဆုံးအဲ့ဒီဒေသမှာရှိတဲ့အလုံးမဲ့အစွမ်းထပ်ပြီးရက်ဆက်ကြံကြုတ်လာတဲ့အနီးစပ်ဆိုတဲ့ကျေးဇာလူတက်သမားကတထေးကြီးချမ်းကိုတပ
ဒီနောက်မှာတော့ရွှေရင်းကမြားကိုယူဆောင်ပြီးသူ့ရဲ့စီးတော်မြင်းကြီးနဲ့အတူဒေသကထွက်ခဲ့ပါတယ်ဒီကြမှာရှိတဲ့လူစိုးလူမမြားအားလုံးရမ်ဘိုထွက်သွားတယ်ဆိုပေမဲ့အလုံးမဲ့ပျော်ရွှင်ကြပါတယ်ရမ်ဘိုကတော့မတရားမှုဒုစရိုက်များအောင်မြင်ဖြေရှင်းတတ်တဲ့သူဖြစ်လို့ပါတတော်များကြောက်ဖြတ်ပြီးတော့တောင်ချလန်အတိုင်းခရီးစားခဲ့ပါတယ် ရမ်ဘိုကတောင်ချလန်ကိုနင်းမဝင်ခင်ကြော်ဖြတ်လိုပါတယ်ဒါပေမဲ့လည်းတလန်လုံးဝမ်းမြအဆက်မပြတ်သွားနေတာကြောင့်ခရီးမတွင်မဲဖြစ်နေရပါတယ်သူ့ရဲ့မင်းညိုကြီးကလည်းအင်မတန်ပင်ပန်းနေတာကြောင့်တောင်ချလန်ကိုနင်းမဝင်ခင်ဖြတ်ချော်ဖို့အတွက်မဖြစ်နိုင်တော့ပါဘူးဒါကြောင့်ပဲရမ်ဘိုကဝမ်းမြအဆက်မပြတ်သွားနေတဲ့မင်းညိုကြီးကိုကြည့်ပြီးမင်းညိုကြီးရဲ့မင်းကြောင်ကတော့သခင်မရွှေရင်စီမှ
တခင်မရွှေရင်ဆိုတာကတော့အဲ့ဒီဒေသမှာအလုံးမဲတော်တယ်ဆိုတဲ့မြင်းစေးကုဆရာမဖြစ်ပါတယ်။အဲ့ဒီဒေသမှာခရီးသွားလာရေးကမြင်းကိုအဓိကထားပြီးတော့သွားလာနေရလို့တခင်မရွှေရင်ဟာမျိုးရိုးစင်ဆက်မြင်းစေးကုပညာရှင်မျိုးဆက်ဖြစ်ပါတယ်။တခင်မရွှေရင်ရဲ့မိခင်နဲ့ဖခင်တို့ကလည်းမြင်းစေးကုရာမှာကျွမ်းကျင်သူများဖြစ်ကြပါတယ်။မြင်းတကောင်ရဲ့အမူအရာနဲ့မျက်လုံးကိုကြည့်လိုက်ရုံလောက်နဲ့ဒီမြင်းဟာဘလို့ယောဂဝေဒနာခံစားနေရတယ်ဆိုတာကိုတန်းပြီးတော့ပြောနိုင်ပါတယ်။ဒါအပြင်တခင်မရွှေရင်ကချောမောလှပတဲ့မိမတစ်ယောက်လည်းဖြစ်ပါတယ်။သူမကိုမြင်းတို့ရဲ့တခင်မအဖြစ်တင်စားခေါ်ဝေါ်ရာကနေတခင်မရွှေရင်လို့အမည်တွင်လာပါတယ်။တခင်မရွှေရင်ကလွန်ခဲ့တဲ့နှစ်ပေါင်းများစွာတော့ယောက်ျားတစ်ယောက်ကိုယူပူးပါတယ်။အဲ့ဒီယောက်ျားကမြင်းကန်ခံရပြီးတဲ့နောက်သေဆုံးသွားပြီးဘယ်ယောက်ျားနဲ့မှရင်းနေနေမနေပဲတကိုယ်ရဲနေထိုင်ခဲ့ပါတယ်။သူမကတောင်ကြားလမ်းထိပ်မှာတစ်လုံးအိမ်တစ်လုံးဆောက်ပြီးတော့မြင်းများမွေးမြူထားပါတယ်။မြင်းများစိတ်ကူးခြင်းနဲ့မြင်းများရောင်းဝယ်တဲ့အလုပ်ကိုပူးတွဲပြီးတော့လုပ်ကြပါတယ်။တခင်မရွှေရင်ကတော့ဒီရက်မှာရှိတဲ့မြင်းစီသမားများအားလုံးအားထားရတခုဖြစ်ပါတယ်။ဒါကြောင့်မဲမြင်းများနဲ့မကင်းနိုင်သူတိုင်းကသူမကိုအန္တရာယ်ပေးဖို့အတွက်မကြိုးစားကြပါဘူး။သူမကိုအန္တရာယ်ပြုဖို့အတွက်ကျစီပြီဆိုရင်အဲ့ဒီသူကတေမင်းကိုလက်ရက်ခေါ်တလို့ဖြစ်သွားနိုင်ပါ रे ။ဘာကြောင့်လဲဆိုတော့ရွှေရင်ကမင်းမသားတံမဲ့တနန်းတလက်ကိုအမြဲဆောင်းနာပြီးအလုံးမဲ့လက်ဖြောင်းနေသူတယောက်လည်းဖြစ်ပါ रे ။တခါတော့ကအဲ့ဒီဒေသမှာတနတ်ပြက်လက်ဖြောင်းနေလို့ကြွေးကြော်ထားတဲ့လူရန်ကားတယောက်ကသခင်မရွှေရင်နဲ့လောင်ကြီးစာကြီးတနတ်ပြိုင်ပြက်လေရာအရှုံးကြီးရှုံးနေသွားပါ रे ။ဒီချိန်ကစပြီးသခင်မရွှေရင်ရဲ့တနတ်ပြက်အစွမ်းကြောင့်သူမရဲ့အလှကိုဘသူကမှမျက်စာမပြုံးဝင်တော့ပါဘူးရမ်ဘိုရဲ့မြင်းကြီးကသခင်မရွှေရင်ရဲ့မြင်းကြံဤကိုရောက်ရှိတဲ့အခါအလုံးမဲအင်အားဆုပ်ယုံနေပါတယ်ရမ်ဘိုကမြင်းကြီးဘော်ကလိုက်မစီးပဲအနီးနားကလမ်းလျှောက်လိုက်လာပါတယ်သခင်မရွှေရင်လည်းအဲ့ဒီမြင်းကွင်းကိုမြင်တွေ့သွားပြီးတော့ဘလို့လဲရှင့်ရဲ့မြင်းကြီးကိုစီးမရတော့ဘူးလားလို့မေးမြလိုက်ပါတယ်ဒီခါရမ်ဘိုကစိတ်ပြက်လက်ပြက်နဲ့ခေါင်းငိန်ပြီးဟုတ်ပါဗျာခရီးထွက်ရမယ်ဆိုကမှမြင်းကဘွေဖောက်နေပြီလို့ပြောလျာ
တခဲမရွှေရင်လဲမြင်းကိုကြည့်လိုက်ပြီးတော့သူ့စီမှာကဝိုင်းယောဂါတခုခုခံစားနေရပုံရတယ်ဒီတိုင်းစက်ထားမယ်ဆိုရင်တော့300အတွင်းသိမှာပဲကျမစေးကူပေးမှရမယ်လို့ပြောလေရာရမ်ဘိုကတပင်းကိုချလိုက်ပြီးဒီတော့ကျုပ်ကခမားစီမှာမတဲချင်ပဲနဲ့တဲရတော့မှာပေါ့လို့ပြောပါတယ်ဒီတော့တခဲမရွှေရင်လဲမျက်စောင်းကိုထိုးလိုက်ပြီးတော့ရှင်ကိုကျမရဲ့အိမ်မှာတက်ခုခွင့်ပြုမယ်လို့ဘသူများပြောလဲလို့မေးပါတယ်ဒီအခါရမ်ဘိုကတခဲမရွှေရင်ရဲ့မျက်နှာကိုကြည့်ပြီးခမားစီမှာတဲခွင့်မရရင်တော့ဒီခီးကိုဒီမြင်းနဲ့ပဲဆက်တော့မယ်ဒီမြင်းသေးလဲဘာတက်နိုင်မှာလဲသူ့ရဲ့ကံကြမ္မာပဲလို့ပြောလေရာတခဲမရွှေရင်ကမျက်စောင်းကိုထိုးလိုက်ပြီးမြင်းကိုတနာလို့ရှင်ကိုလက်ခံလိုက်ပြီးဒါပေမဲ့ရီဒီယာတာလုပ်မယ်တော့မကြမ်းနဲ့တော့ကျမတနက်လက်ဖြောင်းနေဆိုတာကိုရှင်သိရမဟုတ်လားလို့ပြောပါတယ်ဒီအခါရမ်ဘိုကရီမောလိုက်ပြီးတော့တနက်တလက်ဟာယာကစိတ်ပြင်းထန်နေတဲ့ယောက်ျားတယောက်ကိုမကကွယ်နိုင်ပါဘူးဗျာဒီလိုအချိန်မျိုးမှာဆိုရင်ယောက်ျားတွေကတနက်မပြောနဲ့အမြောက်ကိုတော့မှကြောက်ကြတာမဟုတ်ဘူးဒါပေမဲ့ဒီလိုခန့်ညံ့ညံ့ယောက်ျားတွေထဲမှာတော့ကြောက်မပါဘူးနော်ကြောက်ရဲ့အချင်းဇာရီတာကိုခမားကောင်းကောင်းသိပါတယ်လို့ပြောကသခင်မရွှင်ရဲ့လက်ထဲကိုသူ့ရဲ့မြင်းကြီးစကြိုးထည့်ပေးလိုက်ပါ रे တကယ်မှရွှေရင်လဲမြင်းကြီးကိုဆွဲပြီးတော့ထွက်ခွာသွားပါ रे ရမ်ဘိုကတော့တကယ်မှရွှေရင်ရဲ့လှပတဲ့ကိုလုံးကိုပါကိုကြည့်ပြီးဒီမိမကတော့ယောက်ျားယူတင်တာကြပြီလို့တွေးလိုက်မိပါ रे တကယ်မှရွှေရင်ကတထေးကြီးချမ်းရဲ့မြင်းတွေကိုအခါချင်းငွေယူပြီးတော့လာစဉ်စစ်ဆေးပေးပါ रे ဒီလိုမျိုးစစ်ဆေးတဲ့အခါတိုင်းမှာလဲရမ်ဘိုနဲ့ဆုံတွေ့ပြီးတော့သူမလိုအပ်တာမှန်သမျှကိုကူညီပေးရပါတယ်တထေးချမ်းကမြင်းစိတ်ကူပြီးတဲ့အခါသခင်မရွှေရင်ကိုသူမနေထိုင်တဲ့တောင်ကြားလမ်းထိပ်သို့လိုက်လံပို့ဆောင်ပေးလေရှိပါတယ်တထေးချမ်းရဲ့တပည့်တွေအားလုံးကတဏှာယူများဖြစ်ကြပြီးသူမကိုလိုက်လံပို့ဆောင်ရင်းနဲ့တလန်လုံးရည်တည့်တဲ့ပြောဆိုကြပါတယ်ဒါကြောင့်မဲသူမကိုပြန်လည်ပို့ဆောင်ပေးဖို့အတွက်တထေးချမ်းကရမ်ဘိုတယောက်တည်းကိုသာခွင့်ပြုပေးထားပါတယ်ဒီနေ့ညစာကိုတော့သခင်မရွှေရင်ရဲ့လက်ရာစသားဟင်းနဲ့စားတော့ရပါတယ်။ထမင်းစားပြီးတဲ့အခါအသား6ဖုတ်တွေကိုရေနွေးချမ်းနဲ့မြည်ဆန်းစေပါတယ်။ရမ်ဘိုကအသား6တစ်ဖက်ကိုဝါရင်းနဲ့သခင်မရွှေရင်ကိုကြည့်ပြီးခမားကဟော်ရီအရက်မှာဘာလို့အချိန်တွေဖြုံးနေရတာလဲ။မြေပြန့်ဒေသကိုသွားပြီးတော့မြမပြည်ထဲမှာအေးအေးလူလူနေပါလားလို့အကြံပြုလေရာသခင်မရွှေရင်ကကျွန်မမရှိတော့ဘူးဆိုရင်ဒီဒေသကမြင်းတွေကိုဘသူကကြည့်ပေးမှာလဲ။မင်းတွေကိုတနာလို့ဒီရက်မှနေနေတာရှင့်ကျမဒီမှာအနေများတော့မြို့ဘော်ကိုတက်ပြီးလူတွေနဲ့ရုံးနေရမှာစိတ်မပါတော့ပါဘူးမြို့ဘော်ကလူတွေဟာဟန်ဆောင်မှုတွေသိမ့်များတယ်ကျမကတော့ပွင့်ပွင့်လင်းလင်းနေရတာကိုကြိုက်တယ်လို့ပြောပါတယ်ဒီနောက်မှာတော့ရမ်ဘိုအိတ်ဆက်ဖို့အတွက်တစ်လုံးအိမ်လေးရဲ့အတွင်းဘက်မှာအခန်းတစ်ခန်းစီစဉ်ပေးပါတယ်တခဲမရွှေရင်ကရမ်ဘိုရဲ့အိမ်ခန်းထဲကိုဝင်ပြီးညနေတဲ့အထိစကားပြောနေပါတယ်ရမ်ဘိုကအိတ်ဆက်ချင်လွန်လာကြောင်းတဝဝတန်းနေပါ रे ဒီနောက်တော့စကားမပြောလို့ရတာကြောင့်ကျေးဇူးပြုပြီးတော့ကျုပ်အိတ်ဆက်ဖို့အတွက်အချိန်ပေးပါဦးလို့တောင်းပန်လေရာသခင်မရွှေရင်ကတခိခိနဲ့ရီမောပြီးကျမတယောက်တည်းအထီးကျန်နေရလို့နောက်ပြီးတော့ကျမရဲ့ဘဝမှာလည်းယောက်ျားတယောက်နဲ့တိုင်နေအတူမနေဖြစ်တာကြပြီးရှင့်လိုလူမို့လို့ဒီလိုအခွင့်အရေးပေးတာနော်လို့မျက်လုံးများမှိတ်ဆင်ပြီးတော့ပြောပါ रे ရမ်ဘိုကတော့တခင်မရွှေရင်ရဲ့အမူအရာကိုကြည့်ပြီးခေါင်းခါရမ်းလိုက်ပြီးရဲ့နောက်ကျုပ်ကခရီးဆက်ရအောင်မှာအိတ်ချနေပြီးခမားသွားပါတော့လို့မောင်းနေထုတ်လေရာတခင်မရွှေရင်ကထပ်မံရီမောပြီးတော့ရှင်မနဲ့ပြန်ခရီးဆက်ဖို့ဆိုတာကမဖြစ်နိုင်ဘူးဆိုတာကိုမသိဘူးလားရှင်ရဲ့မြင်းကြီးကအ ਨੇ စုံ300လောက်တော့နားရအောင်မယ်ဒီတော့ရှင်နဲ့ကျမဟော်ရီအိမ်ထဲမှာနေရအောင်ပါပဲလို့ပြောလေရာရမ်ဘိုလည်းသူ့ရဲ့ခရီးနှောင်နှေးသွားတာကြောင့်စိတ်ပြက်လက်ပြက်ဖြစ်သွားပါတယ်။တခင်မရွှေရင်လည်းရမ်ဘိုကမောင်းနှင်ထုတ်လိုက်တာကြောင့်အိတ်ခန်းထဲကထွက်သွားပါတယ်။သူမရဲ့တကူလုံးကိုတော့ဖောက်ထွင်းပြီးမြင်နိုင်တဲ့အင်ဂျီပါလီကိုဝစ်ဆင်ထားပြီးရွှေရင်ကအလုံးမဲ့ညှို့ငင်နေစွမ်းရှိတဲ့မိမတယောက်လည်းဖြစ်ပါတယ်။ဒါပေမဲ့လည်းရမ်ဘိုကမိမိရဲ့ဂုံတိတ်ခါကိုထိမ့်သိမ့်တတ်တဲ့ယောက်ျားတယောက်ဖြစ်ပါတယ်။တခင်မရွှေရင်ထွက်သွားပြီးရဲ့နောက်ကျိုးစားပြီးတော့အိတ်ဆက်လေးရာမကြခင်အိပ်ပျော်သွားပါတယ်ရမ်ဘိုအိပ်ပျော်သွားပြီးတော့များမကြခင်မှာပဲအလွန်လှပလာတဲ့မိမတယောက်ပေါ်ပါလာတာကြောင့်တေချာစွာကြည့်ရှုလိုက်လေရာသူတို့ရွာမှာရှိတဲ့နတ်မိမယ်ဖြစ်ကြောင်းတွေ့ရပါတယ်န
ကျွန်တော်ကနမိမေကရမ်ဘိုကိုကြည့်ပြီးအနေရဖြစ်တော့မယ်လို့တီတူပြောကပြောက်ွယ်သွားပါတယ်။နမိမေကသူတို့တရွာလုံးရဲ့ကိုကိုရာဖြစ်ပါတယ်။တရွာလုံးမှာရှိတဲ့လူများကနမိမေကိုရွာရဲ့နတ်ဆရာအဖြစ်ကိုကိုယုံကြည်ကြပါတယ်။အကြောင်းကိစ္စကြီးငယ်နဲ့ကျုံလာပြီးဆိုရင်တော့နမိမေကိုသာအကူအထားပြီးတော့မေးမြန်းကြပါတယ်။ နမိမေရဲ့ဖခင်နတ်ဆရာကြီးလက်ထက်ကလေးကတရွာလုံးလိုလိုသူ့တို့မျိုးနွယ်စုကိုယုံကြည်ကိုးစားခဲ့ပါတယ်။နမိမေကတော့ရွာထိပ်တောင်ကုန်းပေါ်မှာရှိတဲ့တစ်တော်ခင်များရဲ့အလယ်မှာတကိုယ်တည်းနေထိုင်ပြီးတော့သူမရဲ့စာဝတ်နေရေးအတွက်တော့တရွာလုံးကအလှည့်ကျစီစဉ်ပေးရပါတယ်။နမိမေကအကြောင်းကိစ္စတစုံတရာမရှိဘဲနဲ့ရွာမှာရှိတဲ့လူတွေကိုတွေ့ဆုံလေးမရှိပါဘူး။နမိမေအတွက်စားရေးတောက်ရေးစီစဉ်ရာ
ညစာကိုတော့စားတော့လေးမရှိပါဘူးနမိမေစီမှာထူးခြားလာတဲ့တကိုးစွိုင်းရံများပိုင်ဆိုင်နေမှာကတော့အသေးချပါပဲသူမကရွာမှာမိုးခေါင်မဲရေကြီးမဲရာသီဥတုဖောက်ပြန်မဲကျွဲနွားများအနာရောဂါထူးပြောမဲစသည်ဖြင့်ကြိုတင်ပြီးတော့ခံမနိုင်ပါ रे နမိမေရဲ့ဟောကြားချက်တွေကသူမရဲ့ဖခင်နတ်ဆရာကြီးထားတော်မှပို့ပြီးတော့မှန်ကန်တာကြောင့်နမိမေကိုတကြွလုံးကယုံကြည်ကိုးစားကြပါ रे ရမ်ဘိုလည်းနမိမေအိမ်မကြောက်အိပ်ပျော်နေရကနေလက်နိုးလိုလာပါတယ်အိမ်မထဲမှာတော့နမိမေကအန်နေရဖြစ်တော့မယ်လို့ဆိုသွားပါတယ်သူ့ရဲ့အိမ်မထဲကိုနမိမေကဘာကြောင့်ရောက်လာရသလဲလို့တွေးနေပါတယ်ဒါကြောင့်ပဲအိမ်ခန်းထဲကထွက်ဖို့အတွက်ကြံစည်လိုက်ပါတယ်တစ်လုံးအိမ်တစ်ခုလုံးကမဲမောင်လို့နေပါတယ်ရမ်ဘိုကအမောင်သူထဲမှာတရွေ့ရွေ့လှုပ်ရှားသွားလာရင်းနဲ့တစ်စုံတရာနဲ့တိုက်မိသွားပါတယ် ရမ်ဘိုနဲ့တိုက်မိသူကတော့ကျမ်းမြေပေါ်မှာအိပ်ပျော်နေတဲ့သခင်မရွှေရင်ပဲဖြစ်ပါတယ်။သခင်မရွှေရင်လဲရမ်ဘိုရဲ့ခန္ဓာကိုယ်ကိုပြန်လဲပြီးတော့တင်းတင်းကြပ်ပြွေးဖက်လိုက်ပြီးရှင်ကျမကိုစိတ်ဝင်စားနေတယ်မဟုတ်လားလို့ပြောဆိုလေရာရမ်ဘိုကထိတ်လန့်သွားပြီးသူမရဲ့လက်ကရုံးထွက်လိုက်ကမင်းပါရီပြောနေတာလဲငါရဲ့စိတ်ထဲမှာအန်နီရဲ့တခုခုဖြစ်တော့မယ်ထင်လို့လို့ပြောလေရာသခင်မရွ
ဒီနောက်တခဲမရွှေရင်ကအိမ်တကားကိုဖွင့်ပြီးအပြင်သို့ကြည့်လိုက်ပါတယ်ဒီခိုင်မှာပဲသူမရဲ့မြင်းချန်ထဲမှာရှိတဲ့ကောက်ရိုးပုံထဲမှာမီးတောက်ကြီးကဟုံးငနဲ့ထားတောက်ပါတယ်တခဲမရွှေရင်လည်းမီးတောက်ကိုမြင်နေဆိုရင်ပဲအမလေးလေးကျမရဲ့မြင်းတွေတော့ဒုက္ခပါပဲလို့ရေရွပြီးမြင်းချန်ထဲသို့ပြေးသွားပါတယ်ရမ်ဘိုလည်းပတင်းပုတ်ကခုံထွက်ပြီးတော့ရေကန်ထဲမှာရှိတဲ့ရေတွေကိုပုံးနဲ့ခတ်ပြီးတော့ကောက်ရိုးပုံကိုလောင်းပါတယ်တခဲမရွှေရင်ကလည်းသူ့ရဲ့မြင်းတွေကိုမီးလို့ရသူခေါ်ဆောင်သွားပါတယ်။ကောက်ရိုးပုံကြီးလည်းအချိန်မီမီးငိမ့်သွားတဲ့အခါမှာတော့တခဲမရွှေရင်ကတောက်ခေါက်လိုက်ပြီးဒီလူတွေကကျမတို့ကိုမီးလောင်တိုက်သွင်းတာပဲ။ကောက်ရိုးပုံမီးလောင်ရင်တစ်လုံးရင်တကားကိုကူးမယ်။မြင်းတွေရောလူတွေပါသေးလိမ့်မယ်။ဘသူရဲ့လက်ချက်လဲဆိုတာကိုကျမသိတယ်လို့ရေရွတ်ပါတယ်။ဒီအခါရမ်ဘိုကသူ့မရဲ့မျက်နှာကိုကြည့်ပြီးဘာရန်သူကဘာလုပ်လဲဆိုတာကိုမင်းသိလို့လားလို့မေးလိုက်ပါတယ်။ဒီအခါသူမကတပြင်းကိုချပြီးရန်သူကဘာလို့ရှိရမှာလဲ။ရှင်းရဲ့ရန်သူတွေပဲပေါ့။ရှင်းကိုလောက်ချန်ခြင်းတဲ့သူတွေဟာကျမစီမှာရှင်းရှိနေတော့ကျမကိုပါရောပြီးတော့လောက်ချန်တာပဲ။ရှင်းကြောင့်ကျမတစားခံဖြစ်သွားရတယ်။ရှင်းကိုကာကွယ်ပေးတာကျမမှာအန္တရာယ်ရှိနေပြီလို့ပြောပါတယ်။ဒီအခါရမ်ဘိုကသခင်မရွှေရင်ကိုကြည့်ပြီးဘာခမားကကျုပ်ကိုရန်သူရဲ့လက်ကနေကာကွယ်ပေးတယ်ဟုတ်လားလို့မေးမြန်းပါတယ်ဒီတော့သခင်မရွှေရင်ကခေါင်းကိုငိမ့်ပြီးဟုတ်တယ်ဟောဒီဒေတာမှာရှင့်ကိုလောက်ချန်ခြင်းတဲ့သူတွေအများကြီးရှိတယ်ဆိုတာကျွန်မသိတယ်အရင်တုန်းကရှင်နဲ့ရန်ရိုးရှိတဲ့သူတွေဟာရှင်တောင်ကြားလမ်းကိုဖြတ်ပြီးတော့ပြန်တဲ့အခါဝိုင်းပြီးတော့တိုက်ခိုက်ဖို့အတွက်ကြံစည်ကြတယ်ဒီသတင်းကိုမမျှော်လင့်မဲ့ရတဲ့အတွက်ရှင့်ရဲ့မြင်းကြီးကိုဆေးခတ်လိုက်ပြီးကျွန်မစီမှာတရက်နှစ်ရက်တဲခိုနိုင်အောင်လို့စီစဉ်ခဲ့တာပါဒါပေမဲ့ရှင့်ရဲ့ရန်သူတွေကကျမရဲ့မြင်းချန်ကိုတောင်မီးရှို့ဖို့ကြိုးစားကြတယ်လို့ပြောဆိုပါတယ်ဒီတော့ရမ်ဘိုကမျက်မှောင်ကျုံပြီးကျုပ်ကိုလှုပ်ချက်မှုအတွက်ကြိုးစားတဲ့သူတွေကမောင်ကြီးတို့အဖွဲ့မဟုတ်လားကျုပ်ကိုအသေးရရအရှင်ရရလိုချင်နေတဲ့သူတွေကဒီကောင်တွေပဲရှိတယ်ဒီမှာမှရွှေရင်ကျုပ်မှာအန္တရာယ်ရှိနေရင်ခမားကျုပ်ကိုပြောပါလားဘာလို့မပြောတာလဲလို့မေးမြန်းပါတယ်
ဒီတော့တခင်မရှင်ရင်လဲတပင်းကိုချလိုက်ပြီးရှင်ကအင်မတန်ကောင်းပါလေလူတယောက်ဆိုတာကိုကျမသိတယ်ရှင်ရဲ့မာနာကိုထိခိုက်တယ်ဆိုပြီးတော့ရှင်ဟာအန်ရဲ့တော်တွေကိုစိုးဝင်သွားမှသိချာတယ်တကယ်တော့ကျမရဲ့မူလရည်ရွယ်ချက်ကရှင်ကိုယ်တိုင်နာမသိပဲရှင်ကိုအန်ရဲ့တော်တွေကနေကယ်တင်ခဲ့တာပါရှင်ကိုရန်သူရဲ့လက်ကကာကွယ်ပေးတယ်ဆိုပြီးတော့ကျေးဇူးတင်တာကိုလည်းမလို့ချင်ပါဘူးကျမရဲ့စေတ
ရှင်ရဲ့စိတ်နာကိုရှိစားမိသွားပြီးတော့ဒီလိုဆိုရင်တော့ခမရဟုတ်ကျေးဇူးတင်ပါတယ်ဗျာကျောက်ရဲ့မြင်းကြီးကိုစေးခတ်လိုက်တဲ့အတွက်ဝမ်းသွားနေတယ်ဆိုတော့ကျောက်ရဲ့မြင်းကြီးဘယ်တော့မှကြားမရေးကောင်းပါလဲရက်တွေမြင်းကြီးဆောင်းရအောင်မှလားလို့မေးမြန်းပါတယ်ဒီအခါသခင်မရွှေရင်ကရမ်ဘိုရဲ့မျက်နှာကိုစူးစိုက်ကြည့်လိုက်ပြီးရှင်ကကျွန်မစီမှာနေရတာအတော်လေးညှင်းဝင်နေပုံရတယ် ရှင်တိတ်ပြီးတော့ခရီးဆက်ချင်နေတယ်ဆိုရင်လေရေလန်းကနေပဲသွားပါကျွန်မစီမှာကိုပိုင်လေးတစင်းရှိတယ်ဒီလေးကိုရှင်ယူသွားပါမြင်းကြီးကိုတော့ကျွန်မဆေးကူထားပါမယ်လို့ပြောလိုက်ရရမ်ဘိုကတောင်ကြားလမ်းကနေမြင်းနဲ့သွားလို့မဖြစ်ဘူးလားလို့မေးမြန်းပါတယ်ဒီအခါသခင်မရွှေရင်ကရှင်အတွက်အနေနဲ့တိတ်များလို့ပြောတာပါရှင်မှာရန်သူတွေတိတ်များတယ်ဒီဒေသမှာမကောင်းသူပဲကောင်းသူငယ်အလုပ်ကိုရှင်လုပ်ခဲ့တယ
ရှင်တို့လှေကိုပြမယ်လို့ပြောပါတယ်။ရမ်မိုကအိဆပ်ဖို့အတွက်စူးစမ်းပေးမယ်လဲအိမ်မပြောတော့ပါဘူး။ဒီနောက်တော့မနက်စောဤထပြီးတောင်ပေါ်ကနေအောက်ဘက်ဆန်းချောင်းကိုကြည့်လိုက်တဲ့အခါလေကလေးတစ်စီးကတ်ထားတာကိုမြင်တွေ့ရပါတယ်။ခဏကြာမှာတော့တခင်မရွှေရင်ကလေပေါ်ကိုရမ်မိုရဲ့ပစ္စည်းများကူညီတဲ့ဆောင်ပေးပါတယ်။ လေထွက်ခါနေတဲ့အခါရမ်မိုကတခင်မရွှေရင်ရဲ့လှပတဲ့မျက်နှာကိုကြည့်ပြီးခမည်းရဲ့ကျေးဇူးတွေကိုကြုံမမေ့ပါဘူးဗျာလို့ပြောပါတယ်။ဒီအခါတခင်မရွှေရင်ကရပါတယ်ရှင်ကျမတို့ကတလေတဲ့စီတခီးတဲ့သွားတွေပဲလို့ပြောရင်းနဲ့ရုပ်တရက်ကြောက်တုံးပေါ်ကခြေချောသွားလေရာရမ်မိုကသူမရဲ့တည့်ရက်တဲ့ကိုခန္ဓာလေးကိုတိုင်းဖက်လိုက်ပါတယ်။သူတို့နှစ်ယောက်စလုံးခဏမြညင်သက်နေပြီးရဲ့နောက်မှာ တခင်မရွှေရင်လဲရှက်ကိုးရှက်ကံအမူအရာနဲ့ရမ်မိုရဲ့ရင်ွယ်ထဲကနေရှုံးပြီးတော့ထွက်လိုက်ပါတယ်။ခြေချောသွားတယ်၊ကြောက်တုံးပေါ်မလဲတာကန်ကောင်းတယ်။ရှင်သွားတော့လေလို့ပြောရင်းနဲ့တောင်ပေါ်သို့မတိမတာလှည့်ကြည့်လိုက်ပါတယ်။ဒီအခါတောင်ပေါ်မှာရှိတဲ့မှန်ရောင်လက်သွားတွေနေရာတစ်ခုကိုသတိပြုမိလိုက်ပြီးသူမရဲ့ရင်ထဲမှာကျဉ်းထန်သွားပါတယ်။သူမတို့ကိုမှန်ဘလူးနဲ့ချောင်းချောင်းကြည့်ရှ
ထွက်ခွာလို့သွားပါတော့တယ်ရမ်းမှုရဲ့လှေထွက်ခွာသွားတဲ့အခါမှာတော့တခဲမရွှေရင်ကမျက်စိတစ်စုံကြည့်ပြီးသွားပြုံတော့ရမ်းမှုရဲ့ဘာပဲဖြစ်ဖြစ်တိတိသားကလူတွေကတော့ရှင်နေကျမချစ်သူတွေဖြစ်နေပြီလို့ယူဆသွားကြပြီဒါကကျမတို့တခိုးရဲနေတဲ့မိမတယောက်တော့အမြတ်ပဲရှင့်ရှင်နေကျမပတ်သက်နေသူတွေကျမကိုဘသူကမှအလွယ်တကူမစော်ကားဝင်တော့ဘူး ကျမတို့တော့ချေချော်လဲကြတဲ့အမူအရာလေးပဲလုပ်လိုက်ရတယ်။ရှင်ရဲ့ရင်ဝင်ထဲမှာရင်ခုန်စရာကောင်းလိုက်တာလို့ကျင်းသက်စွာပြောရင်းနဲ့တလုံးအိမ်ရှိတဲ့တောင်ပေါ်ကိုပြန်လဲထွက်ခွာသွားပါတယ်။ဒီနောက်တော့တခဲမရွှေရင်လဲတလုံးအိမ်ကိုရောက်တဲ့အခါသူမရဲ့အုံခွန်ရောင်မြင်းကြီးကိုထုတ်ပြီးတောင်ချလန်တိုင်းစီးနင်းသွားပါတယ်။ဒီနောက်တောင်ချလန်မှာတစ်ဆင့်မြင်းကိုတောင်ပေါ်လမ်းသို့ခက်ခက်ခဲ
န်ကြအောင်စီးနင်းပြီးတဲ့နောက်တောင်ပေါ်မြင်ကွင်းကနေအောက်ကိုငုံကြည့်လိုက်တဲ့အခါကြောက်တုံးကြီးတစ်ထုံးကိုအကောက်ွယ်ပြုထားတဲ့တနတ်ကင်လူသုံးယောက်ကိုမြင်တွေ့ရပါတယ်။အဲဒီလူတွေကရမ်မိုကိုရန်ညှိုးရန်စားကြီးစွာနဲ့လောက်ကျန်တက်ဖြတ်မဲ့သူများဖြစ်ပါတယ်။ဒါကြောင့်သခင်မရွှေရင်လည်းတောင်ပေါ်မှာရှိတဲ့ကြောက်တုံးကြီးတစ်ထုံးကိုသူမယူဆောင်လာခဲ့တဲ့တန်တူရင်းကြီးနဲ့ကုတ်တဖွဲအသုံးပြုပြီးတောင်အောက်သို့တွန်းချလိုက်ပါတယ်။ဒီအခါကြောက်တုံးကြီးကတောင်ပေါ်မှာအရှိန်ဟုန်ပြင်းထန်စွာနဲ့တောင်အောက်သို့လိမ့်ဆင်းသွားလျာရမ်မိုကိုလောက်ကျန်မဲ့ရန်သူများကြောက်တုံးကြီးရဲ့အောက်မှာပြပြဝစ်သွားပါတယ်။သခင်မရွှေရင်ကတော့အဲ့ဒီလူတွေကိုကြည့်ပြီးဟဟပပတ်ရှိမောရင်နဲ့ကဲငါရဲ့ချစ်သူကိုလောက်ကျန်ခြင်းနဲ့ကောင်းနေမှတ်ကြောလို့ကြုံဝါလိုက်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာစာပလင်မင်းအောင်နဲ့တက်တော်စီပုံမြင်ဆိုတော့ဝိတ္ထုဇလန်အပိုင်းလေးကိုတော့ဒီနေရာမှာခਿੱတရန်နာခွင့်ပြုပါ
ကျန်ရှိနေတဲ့စသိန်းပိုင်းကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့် subscribe နဲ့ပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောချင်တဲ့နှုတ်ဆက်လိုက်ပါရယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ